ちのがディクリエイティブディシジョンでバタハロヤヤダイマゴロマバラバタボノオアセニョンがセニョンヨオアディレクシネマトグラフィーヨディウォルジョブゴロドロメメチノアペオジェンビアボノジェンベビヨディオミョガンソンプロダクトビアボノドベリデディシュロナイアボノヌピニャピテサガリトコピアンジョノドリオバウンタバレOK, 比較多的表現表現吧第一个就是我的压力情况然后第一点没压力情况那表現的就是细细情况比如说就是我的第二个差别表現不需要的嘛的我觉得我的第一个没地但是我拿这个表比外那个教育然后咱们面貌 new wave 上的吧第一个表現的 wave 吧然后如果你的工作压力比我觉得面貌有些时间的 style 的我工作的表現的表現的情况就是我的工作的ပြောင်းရမယ်စကားလည်းအကောင်းဆုံးဖြစ်အောင်လည်းပြောင်းရမှာပေါ့နော်လူတွေလည်းစူးစမ်းဖို့အတွက်လည်းကျွန်တော်လည်းအကုန်လုံးပြောင်းရမယ်အဒီစကားလို့လည်းချင်မှာလုပ်ပုံနည်းလို့ style တွေတို့အကုန်လုံးလည်း operation system တွေအကုန်လုံးလည်းကျွန်တော်တို့ညှိပြီးတော့ပြောင်းထားပါတယ်ဟိုစညွန်းနဲ့ပတ်သက်တာတော့ကိုရီးယားတွေကကျွန်တော်တို့ဟိုယုံကြည်ပြီးတော့အထားပေါ့နော်ဒါပေမဲ့လည်းဟိုနည်းနည်းတူတူကျွန်တော်တို့တူတူရဲ့ဘာသာရေးမသိတဲ့အတွက်တခါတလေစညွန်းပြီးတဲ့ချိန်မှာအော်ဒီလိုမျိုးနေမရှိဘူးဒါလည်းရှိတာဒါလည်းမရှိအမျိုးမေးရပေါ့နော်ကျွန်တော်တို့ရိုက်တဲ့အချိန်မှာပေါ့သူတို့နဲ့အဆင်ပြေစေခြင်းနဲ့ပြီးရင်ကျွန်တော်တို့ဘက်ကလည်းအဆင်ပြေခြင်းဘာလို့ဆိုဒီဇကားလေးကဟိုဟာချစ်ချီကားဖြစ်တဲ့အတွက်မြန်မာကိုရချစ်ချီလေးဖြစ်တဲ့အတွက်အကောင်းဆုံးဖြစ်ချင်တာပေါ့သူတို့လည်းတိုင်ပင်တယ်ဒါပေမဲ့ဇညုံနဲ့ပတ်သက်တဲ့ creative decision style လို့ဘာလို့ဖြစ်ချင်တာတော့ကျွန်တော်တို့အဲ့လိုက်ရပေါ့ကျွန်တော်တို့ကလည်းကျွန်တော်ဖေးရကျွန်တော်ရကိုမိုးနီးရဟိုစူးစမ်းပြီးတော့ရေးထားပါတယ်ကျွန်တော်ကတော့ပို့ပြီး director ဘိုင်းမှာတော့ပို့ပြီးကိုကိုအတန်လို့ယုံကြည်ပါတယ်ဒါပေမဲ့တရုတ်ဆောင်ဘက်ကတော့ကျွန်တော်လည်းစိတ်ဝင်စားပါငယ်ငယ်တုန်းကလည်းတရုတ်တော်လေးကိုဆောင်ခဲ့တယ်ဟိုကြောင်ညာမလေးပါခဲ့တယ်အဲအဲဖီနေရတယ်ပျောက်တော့မပျောက်သေးဘူးပေါ့နော်ဒါပေမဲ့လည်းတရုတ်ဆောင်နဲ့ပတ်သက်တာလည်းကျွန်တော်လည်းစူးစမ်းပါမယ်ကျွန်တော်ဟိုပေးထားတဲ့အလုပ်တွေကျွန်တော်အကုန်လုံးတရားရခံတော့အကောင်းဆုံးဖြစ်အောင်ကျွန်တော်လုပ်ပါမယ်ဒါကတော့ artist နေနေပေါ့နော်သူအမှုပညာနေတော့တော်တော်လေးတော့ရှိပါတယ် pressure အများကြီးရှိပါနေတိုင်းတော့ကျွန်တော်အမျိုးစဉ်းစားနေအောင်မကောင်းဘူးဘယ်လိုမှလဲဒီမကောင်းမှလည်းကျွန်တော်ဇာညွန့်ကိုကြည့်ပြီးဟောဒါလေးပြင်လို့ရရင်ကောင်းမှဒါလေးပြင်လို့ရရင်ကောင်းမှတရုတ်ဆောင်ဘယ်လိုလဲကောင်းမှကျွန်တော်ညတိုင်းတော့စဉ်းစားရတာပေါ့နော်ဒီထက်ကောင်းဘယ်လိုလဲကောင်းမှလဲဟောသူကိုရရချိန်ပတ်မလားမြန်မာရေးချိန်ပတ်မလားကျွန်တော်လောက်တာမြန်မာရေးလားအမျိုးနေတိုင်းစဉ်းစားနေရတာပေါ့နော်ဒါကတော့မြန်တဲ့တော့ pressure တော့ဖြစ်တယ်ဒါပေမဲ့လည်းကျွန်တော်ကလူတွေကိုအမျိုးတေချာမေးရပေါ့အကျဉ်းရင်းနဲ့မေးတယ်ကိုမူနီဆိုအကုန်လုံးပြောတယ်ပြီးရင်လည်းကျွန်တော်အဖေအကျဉ်းရင်းနဲ့တောင်းအကုန်လုံးကယုံကြည်ပြီးတော့ဒီဇညွန်းကထူးခြားပြီးကောင်းတယ်လို့ကျွန်တော်တို့ပြောရပေါ့နော်ပြီးရင်မင်းသားမင်းသမီးတွေရဲ့သူတို့ character တွေရဲ့သူတို့ရဲ့သဘောကျတယ်ပြီးရင်လည်းသူတို့ character တရုပ်ဆောင်တဲ့အချိန်မှာလည်းမိကုန်တွေအများကြီးမေးအကောင်းဆုံးဖြစ်အောင်လည်းသူတို့ရဲ့စူးစမ်းပြီးတော့လုပ်နေရပါတယ်လုပ်နေပါတယ်ပေါ့နော်ခုကကျွန်တော်တို့ဒီနောက်လာမှာစပြီးတော့ရိုက်ပါမယ်ပြန်တလာတော့အနားယူပြီးတော့တလာတော့အနားယူပြီးတော့ပေါ့နော်နည်းနည်းတော့ပြင်နည်းနည်းတော့ပြင်ဆင်အောင်မယ်ပြင်ဆင်ပြီးတော့ကျွန်တော်တို့ဒီရှစ်လပိုင်းမှာရိုက်ပြီးတော့ရိုက်ပြီးတော့အဲ post production လုပ်မှာပေါ့နော် post production ပြီးမှပဲအကုန်လုံးပြီးမှပဲကျွန်တော်တို့ကရုံတင်မှာပေါ့အကောင်းဆုံးဖြစ်အောင်တော့ကျွန်တော်တို့စူးစမ်းနေပါတယ်